အားလုံးပဲမင်္ဂလာပါရှင်။ကျွန်မခုဖတ်ပြပေးမယ့်ဝိတ္တူတွေကတော့ဆီယမကြီးမမိုးအင်းလျာရေးသားထားတဲ့ဘဝအမောင်းဆိုတဲ့ဝိတ္တူတွေပဲဖြစ်ပါတယ်။ကျွန်မကတော့ဟီစေပါ။အများတကာကဘဝကိုတုံညာနဲ့စသည်ဆိုကြပါလင်ကျွန်မဘဝကိုအနှုံနဲ့စခဲ့သည်ဟုဆိုရပေအောင်မည်။ကျွန်မ၏အမေသည်ကျွန်မကိုမွေးဖွားပြီးချိန်တွင်တည်ဆုံခဲ့ရပြီးကျွန်မတစ်နှစ်သမီးမပြည့်မီပင်ကျွန်မ၏အဘေဆုံးပါခဲ့ပါတယ်။ထို့ကြောင့်လည်းကျွန်မကိုခိုက်တတ်သည်ဟုဆိုကာမည်သည့်အတော်ဦးလေးဆွေမျိုးကားမြမကြွေးခြင်းမမွေးခြင်းကြလက်မခံခြင်းကြတော့ပြီကျမ၏ဝေကြွေးပဲလားသူတို့၏အယူသီးမှုပဲလားမပြောရက်ပြီကျမသည်အိုမင်းလာပြီဖြစ်သောအဖိုးနဲ့တူနေခဲ့ရပါတယ်အဖိုးကမူကျမကိုအလွန်ချစ်အိမ်တွင်စာရေးတဲ့ဖတ်တတ်အောင်သင်ကြားပေးခဲ့တယ်လိမ္မာရေးကြရှိအောင်ဆုံးပါတယ်သို့တော့အဖိုးမဆရာဖိစီးခဲ့လိမ့်ပြီအဖိုးဆုံးပါခြင်းတွင်ကျမဆက်ကြောင့်နေသမီးအရွယ်သာရှိနေသေးသည်ကျမ၏ဘဝနှင့်အလားတူအာယူပွင့်လန်းစေလူလောကကိုစူဆန်းစေပင်ရှိပါသေးသည်သို့သောကျမသည်ဆေးလေးကိုလည်းကောင်းကောင်းလိတ်တက်ခဲ့ပြီကောက်ဆက်ရမည်ဆိုလဲစိုက်တက်ပြီစပါးတဲ့ရမလားဈေးရောက်ရမလားကျမတဝန်းတစ်ခါကိုကျမရှာစားနိုင်ပါပြီထို့အချိန်တွင်မင်းကျမကံကောင်းသည်ဟုဆိုရမလားကံဆိုးခြင်းလို့ဟုဆိုရမလားမသိကျမအမေအမဝန်ခွဲဖြစ်သူជីကြီးမိကကျမကိုလာခေါ်ပါတော့သည်မိအမြိုင်ညီလည်းအပြူအရွယ်လေးတယောက်တည်းနေရလို့မတင့်တော်ဘူးငါအိမ်လာနေမိလာကျင်နေလဲအဖော်ရအောင်လေထိုနေ့မှစာရွေးကျမជីကြီးမေအိမ်ပေါ်သို့ရောက်ခဲ့ပါတယ်လာကျင်ဒီလေကျမကဲ့သို့ပင်ជីကြီးမေတူမတယောက်ပဲဖြစ်သည်သူတွင်မိဘများရှိတော်လဲជីကြီးမေကငယ်စဉ်ကတည်းကခေါ်ယူမွေးစားထားခဲ့၏လာကျင်ဒီတအိမ်လုံးဤတာဝန်ကိုယူရသောជីကြီးမေလက်ကတော့တောင်းမွေးကြီးလဲဖြစ်ပါတယ်ကျမရောက်လာသည့်အတွေ့လာကျင်အလွန်ပျော်နေပါတယ်ကျမအတွက်လဲလာကျင်နဲ့အတူနေခဲ့ရသောထိုနေ့ရက်များသည်ကျမဘဝတွင်အပျော်ဆုံးနေ့များဖြစ်ခဲ့ရပါတယ်။ကျမဆေးလေးလည်းမလေးရတော့ကောက်လည်းမဆက်ရတော့ជីကြီးမေကကျမကိုဘာမှမလုပ်ခိုင်းမီ။လာကျင်တဲ့အတူအိမ်မူကိစ္စများကိုသာဝိုင်းကိုလုပ်ရပါတယ်။တခါတည်းရန်ជីကြီးမေကကျမကိုပို၍အရေးပေးတတ်သည်ဟုဝင်ထင်မိပါတယ်။ရော့မိရင်မြိုင်အဲ့ဒီပိတ်စာလေးချုပ်ဝှက်ဖီဖီလင်းလင်းနေစမ်းပါအေးညီးမလဲ။ထိုအခါမျိုးတွင်ကျမသည်လာကျင်ကိုများစွာအားနာရပါသည်။လာကျင်ခင်ဗျာမိဖို့ကြောင့်ကိစ္စအိမ်ကိစ္စတွေကိုသာဖိလုံနေရသည်ជីကြီးမေကဆေကားတကမျက်နှာသာမပေးတတ်ချီလာကျင်သည်ကျမနှင့်စာလင်ជីကြီးမေနှင့်ဆွေမျိုးပူရင်သည်တို့ကြောင့်မဲဆိုင်ရင်နာနာဖို့လေသလားမပြောရပါဘဲလာကျင်ကရုပ်ဆိုးသလောက်သဘောအလွန်ကောင်း၏မမမြိုင်နဲ့အဲ့ဒီအစာကလေးနဲ့တိတ်လိုက်တာပဲမမကဖြူလဲဖြူဝါလဲဝါတော့တိတ်ခန်းတာတတိကတော်ရုပ်တတိကတော်ဖြစ်ရင်လာကျင်ကိုမမေ့နဲ့နော်မြောက်မနေစမ်းမနဲ့လာကျင်ရဲ့လာကျင်ကလည်းဘာမှမပြုတ်မပြင်းမနေတာကိုတကယ်တော့အတညူချောပါကျမကလည်းပြန်လဲနှစ်သိမ့်လိုက်ရပါတယ်ကျမတို့နှစ်ယောက်မှညီမအရင်တပွဲချစ်ချစ်ခင်ခင်ရှိခဲ့ကြတယ်လာကျင်သည်အဆအဆရရကျမကိုညှာတယ်ကျမသည်ជីကြီးမေလာကျင်တို့နဲ့အတူတတလုံးမခွဲမခွာနေသွားမည်ဟုဆုံးဖြတ်လိုက်ပါတော့တယ်သို့တော့အချိန်ကာလကလေးသည်ကျမဘဝအတွက်အပြောင်းအလဲကြီးတစ်ခုဖြစ်စေရန်အားယူနေသောနေ့များဖြစ်ခဲ့သည်ကိုကျမသတိမထားခဲ့မိပါကြည်ជីကြီးမေသည်တနက်ပင်စည်းရဲတွင်ကုံစုံဆိုင်ဖွင့်ထားတယ်အနီနာကြီးရွာများမှလူများသည်၎င်းတနက်ပင်မြို့ပေါ်မှလူများသည်၎င်းជីကြီးမေကြွေးမိជីကြီးမေကြည်စုနှင့်ကင်းသူနေခဲ့တယ်။ជីကြီးမေတင်းမာသောမျက်နှာထားကြံတန်းသောပြောဆိုတို့ကြောင့်လဲជីကြီးမေအကျွေးကိုမဆက်ဘဲနေဝင်သူမရှိပါဘဲ။ជីကြီးမေသည်တနက်ပင်မြို့တွင်သာမကဘကိုးမြို့ပေါ်မှအရာရှိငယ်၊ကုံတဲ၊တကြွယ်စသည်တို့နဲ့လဲဝင်ဆံသူဖြစ်တယ်။ជីကြီးမေအိမ်တို့လဲနေစဉ်အဝဲထွက်အပေးယူပြုမှုများသည်များလာချည်သည်လာသမျှဧည့်သည်များကိုလက်ဖက်ကွန်စီစသည်တို့ထွက်၍ဧည့်ခံရသည်မှာကျမပဲဖြစ်ပါတယ်။ကျမတို့ကိုជីကြီးမေကဈေးဆိုင်တွင်မခိုင်းမီ။ဆွေမျိုးထဲမှာလူငယ်နှစ်ယောက်နဲ့လွှဲထားတယ်။ကြာတော့ကျမသည်နေ့စဉ်လာသမျှဧည့်သည်များကိုမြန်မှန်တမ်းမိလာခဲ့တယ်။သူတို့အားလုံးအပြင်ကျမကိုတရင်တနည်းသိနေကြပေပြီ။သူတို့၏မျက်လုံးများသည်ကျမချပေးသောစားစရာများထက်ကျမမျက်နှာလှလှကလေးထက်ကျမ၏ကိုယ်ခန္ဓာအစိပ်ပိုင်းများစီသို့သာရောက်သွားတတ်ပေသည်။ဒီဖြစ်ကိုကျမအယုံမုံဆုံးဖြစ်၏ကျမအိမ်ရှိတော်ရန်ညင်ဆန်နိုင်ငါကလူတော်တော်အောင်ထုတ်ပေးတာလူကြီးလူကောင်းတွေနဲ့ဝင်ဆန်းအောင်လို့ဟဲ့မိဘကလည်းမရှိလို့ညီကိုငါစိတ်မချဆုံးပြီးတော်ရုံလူတွေနဲ့ဆက်ဆံတာလည်းငါမကြိုက်ဘူးဒီတို့လင်ជីကြီးမေကကျမကိုဆုံးမသလိုလိုနဲ့ကျမ၏ဆုံးဖြတ်မှုနယ်ပယ်ကိုပါကန့်သတ်ပေးခဲ့ပါတယ်အောက်တန်းစီလေးကိုမြင့်လိုက်နဲ့ကျမရင်းရင်းနှီးနှီးဆက်ဆံနေသည်ကိုလည်းကြိုက်ဟန်မတူပေជីကြီးမေအရေးပေးဆုံးလူတယောက်တည်းကပကိုးမျိုးပေါ်မှာအရေးပါအရာရောက်သူတူဖြစ်သည့်ဦးလာမောင်ပေတည်းမောင်လာမောင်ဟာတိတ်တဘောကောင်းတာပဲဟဲ့မိရင်မြိုင်ညနေမောင်လာမောင်လာလို့ငါမရှိရင်သူကြိုက်တဲ့လက်ဖက်တုံးနဲ့ရင်းနှီးချမ်းလေးချပေးလိုက်နော်စသဖြင့်
ဦးလာမောင်အကြောင်းကိုပါဇက်မှာမချရက်ပေဦးလာမောင်သည်အသားညွညွဌာနမောင်မောင်နှင့်ကြည်ကောင်းသူသားဖြစ်၏အထူးသဖြင့်ဦးလာမောင်သည်အပျော်ကောင်းသည်တပတ်သားကိုနဝင်ချုပ်အောင်ပြောတတ်သည်စိတ်ရင်လည်းကောင်းပုံရပါ၏သို့သောဘာကြောင့်မှမသိကျမသူ့ကိုကြောက်သည်သူ့အကြည့်သည်စူးစူးရဲရဲနိုင်လာပေသည်သူတွင်အစားအသောက်တစ်ခုခုကိုတွားချပေးတိုင်းသူသည်ကျမကိုတကြောင်မဟုတ်တကြောင်စကားဆရာပြေပြောတတ်ပေသည်မြိုင်မင်းကဖြော်ပေးတဲ့လက်ဖက်ရည်လေးကတိတ်ကောင်းတာကွယ်အဲ့ဒီလိုခက်ကြကြလေးမှကိုကြီးကကြိုက်တာကြီးကြီးမေရောပဲသွားလဲချောင်းများကိုကျွေးတောင်းရအောင်သွားပါတယ်မြိုင်ကြီးကြီးမေကတော့စီးဝါးရေးကိုတကယ်ကြိုးစားတာပဲမြိုင်တို့ကိုလည်းချစ်ရှာပါတယ်ဒါတဲ့မြိုင်ပေပေနဲ့မေမေကငငယ်ကလေးတွေကစုံသွားတယ်ဆိုဟုတ်ကဲ့ကြီးကြီးမေကလည်းမြိုင်ဘော်စည်စနာကောင်းရှာတယ်နော်ဒါတဲ့မြိုင်အိမ်အောင်ပြုတ်ဖို့စိတ်မကူသေးဘူးလားရုတ်တရက်မေးလိုက်တော့သူ့အမေကြောင့်ကျမဘာပြန်ဖြေရမသိဖြစ်သွားခဲ့တယ်ဟိုဟိုမြိုင်လို့ဆရာလေးရှိသေးလို့ခဏနော်အမှန်တိုင်းဆိုရရင်ကျမရဲ့ယင်ဒီလှူရှာခဲ့ရပါသည်ချစ်ပါသည်ကြိုက်ပါသည်လက်ထပ်ပြရစေဟူသောစကားမျိုးလည်းမကြားရပါပဲလျှက်အရေးရောင်များသောစကားသည်ပင်ကျမယင်ကိုအတိုင်းမသိခုံစီပါသည်တကယ်တော့ကျမဘဝပဲမြည်သည့်အချစ်မျိုးကိုမျှမခံစားဖို့တည်ရသာဖြစ်ပေမည်ချစ်ချင်းမေတ္တာကိုတောင်းတမိခဲ့သည်မှာတော့အမှန်မေသို့သောအချစ်ကိုလူယူသည့်အပြုတ်မှုမျိုးကိုတော့ကျမလုံးဝမလိုလားပါကျမတသက်တာဝဲမမေ့နိုင်သောနေ့၃နှစ်ရှိခဲ့ပါတယ်။ကျမ၏ချစ်လာစွာသောအဖိုးသေးဆုံးသည့်နေ့ကျမကိုကြီးကြီးမေကသူနှင့်အတူနေရန်လာခေါ်သောနေ့နောက်တနေ့ဒီကထိုနေ့ကအိမ်တွင်ကျမတယောက်တည်းရှိသည်ကြီးကြီးမေသည်လာကျင်ကိုအပြင်မခေါ်သဘူးခေါ်သွားပေသည်။လာကျင်မှာဝေကောင်းစားလာနှင့်အပြင်ထွက်ရမည်ဖြစ်၍အားရဝမ်းသာဖြင့်ကောက်ကငင်ကလိုက်သွားရှာသည်။ကြီးကြီးမေကလာကျင်ကိုပကိုးစေတဲ့ခေါ်သွားမလို့တဲ့လာကျင်ညနေထမင်းချက်မီပြန်လာမယ်သိလား။သွားသာသွားစမ်းမှလာကျင်ရဲ့မြိုင်ချက်ထားလိုက်ပါမယ်နောက်ဆံမတင်းပါနဲ့လက်ချက်မရှိပဲတယောက်တည်းနေရသည်မှာရင်ထဲတွင်ဟာနေသည်ဧည့်သည်တယောက်ယောက်လာရင်လည်းကောင်းသားတယောက်ယောက်ဆိုမှတယောက်ကိုကျမတွေးလိုက်မိ၏ဦးလာမောင်မလာသည်မှာကြာပေသည်နေများမကောင်းရည်လားဘာများဖြစ်နေသလဲကျမတွေးနေမိတနေ့ကပင်သူ့ချောင်းကိုကြီးကြီးမေကပြောနေသည်သူမိမဆုံးမိခဲ့တဲ့ကတယောက်တည်းခြေသလုံးအိမ်နိုင်နေသည်ပစ္စည်းစုပြီးဆောင်ပြီးရှိသည်နောက်ထပ်လက်ထက်ရန်စိတ်တန်းကြမိမမတွေ့သည်စသဖြင့်ဖြစ်၏ကြည်ကြီးမေကဘာကိုယူရပြီးပြောသည်ကိုမသိရတော့လဲကျမကမှမလုံမလဲဖြစ်လိုက်မိသည်သည်အတွေ့အကြံမလူကိုအပြင်တွင်ရုတ်တရက်မြင်လိုက်ရသောအခါကျမလမ်းဖြတ်၍ပင်သွားမိသည်ဘာရီများတလို့တွေးနေငင်းနေရတာလဲမြိုင်ကိုကြီးဝင်လာတာတောင်မသိရအောင်ကျမကဘာမှပြန်မပြောဘဲရှက်ရဲရဲလိုက်မိ၏အိမ်မှာဘသူမှမရှိဘူးလားသူမေကွန်သည်အဖြေကိုတိပြီးမှမေးသည်နဲ့တူလာသည်အခါတိုင်းလှကျင်နောက်ဘေးမှရှိတတ်သည်ကိုသူတိပေသည်ကျမသည်ခုမှပဲတစုံတရာကိုတွေးမိပြီးအကြီးကျယ်တုံလို့သွား၏ကျမကရုတ်တရက်နေရာမှထသည်အိမ်ရှိသူထွက်ရန်အာယူလိုက်သည်ဘယ်မှမသွားပါနဲ့မြိုင်ကိုကြီးမြိုင်ကိုစကားပြောခြင်းလို့သူ၏တန်မာသောလက်များအတွင်ကျမယုံမထွက်နိုင်ခဲ့ပါမလှူရှားတတ်သောအယုတ်တကူပမာသူစီစားရကျမလိုက်ပါမိခဲ့သည်သူသည်ကျမ၏ဘဝကိုတခဏအတွင်ပြောင်းလဲပေးလိုက်လေသည်အကျဉ်းနာအယူရအချစ်ထိုအရာများသည်ကျမအလိုလားဆုံးအရာများဖြစ်ခဲ့ပါသည်ကျမဘွားတွင်မိဘ၏အချစ်ကိုဆုံရှုံခဲ့ရပြီးသည့်နောက်တွင်ငတ်မို့တောင်းတခဲ့ရသောအရာများဖြစ်ပါသည်။ယခုခါတွင်ကျမလိုချင်သောအရာများရပါပြီ။ကျမချစ်သောအကိုကြီးစီကရပါသည်။တို့တိုင်းကြီးကြီးမေကကိုကြီးနှင့်လက်တက်ရန်နားချသောအခါကျမငိုမိသည်။ကိုကြီးကိုကျမချစ်တော်လည်းမယုံပါ။တနေ့ကျရင်ကျမကိုပြစ်ထားခဲ့မည်ဟုပင်ထင်နေပါသည်။ကျမသည်လူဘွား၏အကွေအကောက်အနည်းမြင့်ရှိတဲ့သောသဘောကိုရိတ်စားမိတတ်လာခဲ့ပါတယ်။ကျမတို့သည်ကြီးကြီးမေအစီအစဉ်ဖြင့်အချင်းယုံလက်ထပ်လိုက်ကြရယ်။ကိုကြီးသည်လည်းဘကိုးနှင့်တနက်ပင်ကိုကတန်းကနှင့်အလုရှုပ်နေတော့တယ်။သူခမညာကျမကိုခေါ်ရန်ဘကိုးတွင်အိမ်ရှာရာအစီအစဉ်လုံးရနေမအားရပါဘဲ။တခါတည်းကညနေဘက်မှာကတော်ကမျောရောက်လာတတ်ပြီးမနဲ့စိုးစိုးကြပြကြပြန်သွားတတ်လေသည်။ကိုကြီးကြည့်ရတာတိတ်ပင်ပန်းတယ်လို့ပဲ။မြန်ဖြစ်တယ်လို့နေတတ်ပါတယ်ကိုကြီးရဲ့။တိတ်ပြီးပြပြဆုံဆုံရှိမှရေမဟုတ်ပါဘူး။ဒီလိုလဲပဲဟုတ်မလဲမြိုင်။မြိုင်အတွက်ကိုကြီးအစီအစဉ်နေလုံးနေတယ်။မြိုင်ကိုကိုကြီးသနာတယ်။ကိုကြီးတယောက်တည်းပင်ပန်းနေရင်မြိုင်လဲလိုက်ကိုမယ်လေ။အိုးနေပါစေမြိုင်ရဲ့။မြိုင်ဒီမှာပဲအေးအေးဆေးဆေးနေပါဦး။နောက်တော့ကိုကြီးခေါ်ပါမယ်ကွယ်။နော်။တကယ်တော့ကျမရင်ထဲမှာကိုကြီးကိုမခွဲနိုင်တော့ဘူး။မြိုင်ကိုတခါတည်းခေါ်သွားပါနော်။မခေါ်နိုင်ရင်လဲကိုကြီးပါဒီမှာအတူနေပါတော့မြိုင်ကိုပြစ်မထားခဲ့ပါနဲ့ကိုကြီးရဲ့လို့ပြောလိုက်ချင်ပါတယ်။ဒီတို့နှစ်ပင်ကျမတို့လက်ထပ်ပြီးဒီမှာ၅လမြောက်တိုင်ခဲ့သည်။ကိုကြီးသည်လည်းတနက်ပင်နဲ့ပကိုးကိုအိမ်ဦးနဲ့ကျမ်းမြေပေါ်မှာကိုနေတော့သည်ကျမသာတဖြည်းဖြည်းစိတ်မောလာရ၏ကိုကြီးကိုလည်းဘာမှမပြောတော့ကြီးကြီးမေကလည်းကျမကိုကိုကြီးနဲ့လိုက်သွားစေခြင်းမမရပေတမျိုးတရာမှာမျက်နှာငင်းနေမည်ဟုဆိုသည်တကယ်တော့ကြီးကြီးမေကိုယ်တိုင်လည်းပကိုးမျိုးပေါ်မကြာခဏတော်နေသည်ဖြစ်၍မကြာခဏတွေ့နိုင်သည်
ပြီးကျမဘွားပဲကိုပိုင်အိုးအိမ်နဲ့တနေ့တတဲနေချင်လာပြီ။အင်းရှင်မတယောက်ဤဘွားကိုပြည့်ပြည့်ဝဝခံယူလိုက်ချင်ပါပြီ။လာချင်းကမှကျမထိုးသွအထုတ်တပြင်းပြင်းဖြစ်နေသေးကိုမကြင်မနက်ဖြစ်နေသည်။မမမြင်ကလာချင်းကိုမချစ်ဘူး။ထိုးသွပြောရင်လာချင်းမျက်ရည်ဝဲတတ်သည်။ကျမမှာတော့မရေရာလာတော့ကျမဘွားအတွက်တိတ်တကူငိုရပေါင်းများပြီ။ယခုတလောကျမအေးရမှာထတိုင်းခေါင်းမူမူနေတတ်သည်။ရင်ထဲတွင်လည်းပြို့ချင်အန်ချင်းဖြစ်လာသည်။အစာအသောက်ပြတ်လာသည်။ကျမကကြာဘူးနာဝအတိဖြင့်ပေါင်းစားလျက်ဝမ်းသာကြီးတာမိသည်ဒီတကားကိုကြီးလာလင်ပြောပြရအောင်မည်ကိုကြီးပြန်မလာသည်မှာလေးရက်ခန့်ရှိရောမည်ဒီတကားတော့ဘာပဲပြောပြောပစိုးစားကိုဆဲ၍လိုက်သွားမည်ကျမကအတွင်းနှင့်ပီတိဖြစ်နေစဉ်လှချင်တယောက်အိမ်ပေါ်ကိုအပြေးလွားတက်လာသည်ဟင်လှချင်ဘယ်သွားတာလဲဘာဖြစ်လာတာလဲဘသူကရီစားစားလိုက်ပေးလို့လဲတော်စမ်းမဒီမှာဖြင့်ဒီမှာဖြင့်သူ့မူရာကပြဲ့နေသည်ကျမမျက်နှာစစ်စစ်ကြည့်ပြီးငိုတော့မလို့မဲ့တော့မလို့ဖြစ်နေ။ကဲပြောစမ်းမလာချင်းရဲ့ဘယ်ထွက်သွားတာလဲ။ဒါကြောင့်ညီကိုတယောက်တည်းမသွားပါနဲ့လို့ပြောတာ။ကြီးကြီးမေတင်ငါကိုစူတော့မယ်။ကျမကပကုန်းကိုလုံရင်မေးလိုက်သည်။ဘဲမမသွားလို့ဘာမှမသိတာပေါ့။အလိုပြောစမ်းမအောင်အခုဘာတွေတိလာလို့လဲ။ကိုကြီးလေမမမြိုင်ကိုကြီးဦးလာမြိုင်။ဟင်ကိုကြီးဟုတ်လား။ကိုကြီးဘာဖြစ်လို့လဲပြောစမ်းမမြင်မြန်။ကျမကအစိတ်မရှိစွာဖြင့်အော်လိုက်မိသည်။ရင်ထဲတွင်လည်းထိတ်ခနဲဖြစ်ပြီးထူပူသွားသည်။လာချင်းဟိုဘက်အိမ်မှာတခွားချက်သွားကတော့အဲ့ဒီငါမက်ခင်ရွှေကပြောလိုက်တယ်။ဦးလာမောင်မလေးမရကြီးရှိတယ်တဲ့။ဘကိုးမျိုးပေါ်မှာပဲတဲ့။ကလေးငါရောက်တဲ့။တမီအကြီးဆုံးကမမမြိုင်လောက်ရှိ။ဟင်။ဘာပြောလိုက်တယ်လာချင်း။ကိုကြီးမမရကြီးရှိရဲ့ဟုတ်လား။ကြီးကြီးမေကပြောတော့မဟုတ်ဆိုးဘူးဆို။မိမတည်သွားတာကြာပြီဆို။အဲ့အဲ့ဒါပြောတာပေါ့။ကြီးကြီးမေကတည့်ရနဲ့လှုပ်တာ။အဲ့ဒီအတွက်ဦးလာမောင်ကကြီးကြီးမေကိုပတ်ဆက်အများကြီးပေးတယ်တဲ့။ပြီးတော့ကြီးကြီးမေလိုချင်တဲ့ကုန်ပစ္စည်းတွေဘကိုးမှလွယ်လွယ်နဲ့ဝယ်လို့ရအောင်တနက်ပင်ကိုတည့်လို့ရအောင်ဦးလာမောင်ကအမြဲကူညီပေးနေတာတဲ့။ငါတိပြီလာချင်းကျမရင်ဒီတလက်လက်ခုံလာပါသည်။တကိုယ်လုံးလဲတုံရင်ရိုင်နေလာခဲ့သည်။ကိုကြီးတယောက်ဖြားများနေရပုံများကြီးကြီးမေကတတလုံးဘသူ့ပေါ်မှာမှမကောင်းခဲ့ပါပဲလျက်ကျမအပေါ်အေးတယူပြုမှုပုံများပြီးတော့ကျမကိုတနာပါသည်ဆိုတော့ကိုကြီးဤစကားထို့အပြစ်ပြက်များကိုကျမတည်ရဲ့မြင်လာခဲ့ပါသည်။အချစ်ကိုငတ်မုတ်ခဲ့သောကျမအချစ်ကိုရယူတတ်သောကိုကြီးအချစ်ကိုရောင်းစားလေသောကြီးကြီးမေပြီးကျမဝမ်းချငုံတွင်မှလူလောကအတွင်ဝင်ရောက်ရန်တတိတီစာပြုတ်နေသောရင်သွင်းငယ်မမမြိုင်မမမြိုင်အိုးမမမြိုင်ဘာဖြစ်တာလဲလှချင်အထိတ်တလန့်အော်တန်သည်ကျမနားရဲတယ်မသေးကြွယ်တော့ပါဘာကိုမျှလဲကျမမမြင်တော့မမြင်ရတော့ကျမရှိတွင်တလောကလုံးသည်မောင်အတီကြွ၍သွားပါတော့သည်ဆရာမကြီးမမိုးအင်းလျာရေးသားထားတဲ့ဘဝမောင်ဆိုတဲ့ဝိတ္ထုတို့လေးကတော့ဒီဒီမဲပြီးဆုံးသွားခဲ့ပါပြီ။ဒီဝိတ္ထုတို့လေးကိုနားဆင်ပြီးပရိသတ်တို့ရင်ထဲမှာလည်းပြောစရာအကြောင်းအရာလေးရှိလာခဲ့မယ်ဆိုရင်တော့ခမက်မှမျှဝေပေးခဲ့ပါအောင်နော်။နားဆင်ပြီးခဲ့ကြတဲ့ပရိသတ်အားလုံးလည်းကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။